မြန်မာနိုင်ငံတဝန်းရာသီတုပ်ကွေး H1N1 ဖြစ်ပွားတဲ့လူနာရီတွေကရက်ပေါင်း20အတွင်း9ရောက်ထပ်ပြီးသေဆုံးခဲ့ပါတယ်ဖြစ်ပွားနှုံရောသေဆုံးနှုံမှာအခုတော့ရော့ကျသွားပြီလို့ပြည်သူ့ကျန်းမာရေးဦးစီးဌာနကထုတ်ပြန်တဲ့အချက်အလက်တွေအရသိရပါတယ်ပြီးခဲ့တဲ့လတွေကနေ့စဉ်ကူးဆက်သေဆုံးသူဥယျာဉ်မြင့်တက်နေခဲ့ပြီးတရက်ကိုဓာတ်ခွဲအတီးပြုလူနာ10ရောက်ဝန်းကျင်တွေ့ရတယ်လို့တရက်မှာ3-4ရောက်သေဆုံးနေခဲ့တာပါစက်တင်ဘာလ20ရက်နေ့မှာတော့ဓာတ်ခွဲအတီးပြုလူနာ840နဲ့သေဆုံးသူစုစုပေါင်း115ရောက်ရှိတယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနကထုတ်ပြန်ထားပါတယ်စက်တင်ဘာလ2ရက်နေ့အထိဓာတ်ခွဲအတီးပြုလူနာ648ရောက်ရှိပြီးသေဆုံးသူကတော့108ရောက်ရှိတာကြောင့်အတီးပြုလူနာ62ရောက်တိုးလာပြီးသေဆုံးသူ9ရောက်တိုးလာပါတယ်ဩဂတ်16ရက်ကဓာတ်ခွဲအတီးပြုလူနာ952ရောက်နဲ့သေဆုံးသူက69ရောက်ရှိခဲ့တာကြောင့်တစ်လအတွင်းမှာတော့အတီးပြုလူနာ188ရောက်နဲ့သေဆုံးသူ16ရောက်တိုးလာခဲ့ပါတယ်။တုတ်ကွေးရောဂါမဖြစ်စေဖို့နဲ့ကူးစက်တာကိုကာကွယ်ဖို့လက်ဆေးတာနှာခြေချောင်းဆိုရင်ဗစက်နဲ့နှာခေါင်းကိုအုပ်ပြီးဆိုးတာလူထူထပ်တဲ့နေရာတွေကိုအတက်နိုင်ဆုံးရှောင်ကျဉ်ဖို့နဲ့ဖျားနာပြီးအသက်ရှူကြက်ရင်ချက်ချင်းဆေးရုံဆေးကန်ပြတ်သားဖို့ကျမရေးနဲ့အားကစားဝန်ကြီးဌာနကအကြံပြုထုတ်ပြန်ထားပါတယ်ရှင်။မြမအမှုပညာရှင်12ဦးပါဝင်တဲ့မျော်လင့်ချက်ကိုအဆုံးမသတ်နဲ့အမည်ရတဲ့မူရစ်ဆေးဆိုးကျိုးအသိပညာပေးလှုပ်ရှားမှုတချင်းမိတ်ဆက်ပွဲကိုရန်ကုန်မြို့ Urbanasia Center မှာစက်တင်ဘာလ22ရက်နေ့ညနေပိုင်းကကျင်းပခဲ့ပါတယ်။မျော်လင့်ချက်တို့အဆုံးမသတ်နဲ့ဆိုတဲ့တချင်းကိုအာဇာနီ၊ဂျီလက်၊ဝေလ၊အောင်ထက်၊ RT ၊ရွှေထု၊ Xbox ၊နီနီခင်ဇော်ဝိုင်းစုခိုင်သိန်းမိဆန်ဒီကေကေမိုဂျူဝဲလ်နဲ့ပန်းရောင်ချယ်တို့ကဝိုင်းပြီးတည်ဆူထားတာပါဒီပွဲကိုတော့ American တန်ယုံမြန်မာကစီစဉ်တာဖြစ်ပြီးမူရစ်ဆေးသုံးဆွဲမှုကြောင့်ဖြစ်ရတဲ့တက်ရောက်မှုတွေအကြောင်းလူတွေပိုပြီးသိရှိစေဖို့အတွက်အမှုပညာရှင်တွေကလာရောက်ဝိုင်းဝန်းပြီးကူညီကြတာလို့ American တန်ယုံတာဝန်ရှိသူကပြောပါတယ် American တန်ယုံရန်ကုန်နဲ့အတူ USAID's 528 Love Campaign အဖွဲ့တွေလည်းပူးပေါင်းပါဝင်ခဲ့ပါတယ်ရှင်2019ခုနှစ်အပြည့်ပြည့်ဆိုင်ရာငြိမ်းချမ်းရေးနေ့နဲ့ Interfaith Dialogue Training Center IRD ဖွင့်ပွဲကိုပေါင်းစည်းမြစ်တာလူမှုဖွံ့ဖြိုးရေးအဖွဲ့ PMI ကဦးဆောင်ပြီးပြင်ဦးလွင်မြို့အာရှအလင်းရောင်ကျောင်းတိုက်မှာစက်တင်ဘာလ21ရက်နေ့ကကျင်းပခဲ့ပါတယ် IRD Center ဖွင့်ပွဲနဲ့အတူတေးရေးဆရာစောခုဆဲစောဖိုးခွာတင့်လွင်အောင်လင်းထက်တို့ရဲ့ငြိမ်းချမ်းရေးတခြင်းငါးပုဒ်ကိုလည်းမိတ်ဆက်ပေးခဲ့ပါတယ် Interfaith Dialogue Training CenterIRD Center ဟာမန္တလေးတိုင်းမှာပထမဆုံးဖွင့်လှစ်တဲ့စင်တာတစ်ခုဖြစ်ပြီးမတူညီတဲ့ဘာသာအသီးသီးကလူငယ်တွေကိုငြိမ်းချမ်းခြင်း၊သိမြတ်ခြင်းနဲ့ပတ်သက်တဲ့သင်တန်းတွေပေးမယ်လို့ကော်မတီဝင်ဦးနေလင်းကပြောပါတယ်။အဲ့ဒီအခမ်းအနားမှာချစ်ကြည်ရေးနဲ့ငြိမ်းချမ်းရေးကိုဆောင်ရွက်နေတဲ့အဖွဲ့အစည်း10ဘွဲ့ကျော်ရဲ့ငြိမ်းချမ်းရေးဆိုင်ရာပြကန်းတွေကိုလည်းဖွင့်လှစ်ပြသခဲ့ပြီးတော့ငြိမ်းချမ်းရေးတေးသချင်းတွေကိုလည်းတီးဆိုမိတ်ဆက်ခဲ့ပါတယ်ရှင်။ရန်ကုန်မြို့ဘက်ကားတွေကိုအောင်မင်္ဂလာအဝေးပြေးကွင်းကနေယင်း16စီးနဲ့စက်တင်ဘာ23ရက်နေ့ကစတင်ပြေးဆွဲခဲ့ပါတယ်။ဒီမြို့ဘက်ယင်တွေကိုစကန်နီးယားယင်တွေနဲ့ပြေးဆွဲနေတာဖြစ်သလိုအမျိုးသမီးယင်မောင်းတွေလည်းမောင်းနှင်နေပါတယ်။ City Transit Company ကနေပြေးဆွဲတဲ့ရန်ကုန်မြို့ဘက် bus ကားတွေကိုအောင်မင်္ဂလာအဝေးပြေးကွင်းကနေတန်တုမာလန်းကို YBS မြို့ဘက်ယင်8စီးနဲ့8မိုင်လမ်းစုံကို YBS မြို့ဘက်ယင်လမ်းကြောင်းယင်8စီးနဲ့စတင်ပြေးဆွဲခဲ့ပါတယ်။ခီးစဉ်တွေကိုတော့အောင်မင်္ဂလာအဝေးပြေးကနေ6မိုင်ခွေ၊မြောက်ကလာအဝိုင်း၊ဘေးလီစံပြစေ၊သူဝနစေ၊ပဇွန်နောင်ဘိုးတထောင်ကနေကန္နာလန်းအတိုင်း၊တမိုင်းလန်းစုံ8မိုင်၊မြောက်ကလာအဝိုင်း6ခွေကနေအောင်မင်္ဂလာအဝေးပြေးအထိမြို့ဘက်ပြေးဆွဲနေတာလို့ဆိုပါတယ်။ရင်စည်းကားကိုပုံသေးငွေကျပ်900တတ်မှတ်ထားပြီးအောင်မင်္ဂလာအဝေးပြေးကနေသခင်မြပန်းချံအထိခီးစဉ်တစ်ပိုင်းကိုငွေကျပ်900နဲ့ခီးစဉ်အစအဆုံးကိုငွေကျပ်1000တတ်မှတ်ထားတယ်လို့ရင်မောင်းတူကဆိုပါတယ်ရှင်။ဘယ်စားဆိုင်မစွန်တော့ဒီမနေ့ပိုင်းစွန်တော့ရှင်းမိုင်ဘက်ကလူတော့တိတ်မြောက်ဒါပေမဲ့ဒီကဟိုဝန်ဆောင်မှုပေးတာဆိုတော့ဒီတိုင်းမှမင်းတို့လူရသည်ဖြစ်စေမရသည်ဖြစ်စေပုံမှန်မဲ့အသက်ဆင်းရှိရဲ့ရှင်းတော့ရက်ပြီးပေါ့နော်မရှင်းတော့ပုံမှန်လေးပဲသွားပြီတနည်းမှဘက်ကလူရဒီကျဲကငွေကျဲတော့တဲဟိုရည်စည်းက900တက်မှတ်တာပါရည်စည်းကတော့ပုံနေပဲထည့်ပြီးခိုင်းတယ်ဟိုမျိုးဘက်ကကျတော့ကိစ္စကိစ္စဆိုတော့1000ထည့်ရဒီကနေပြီးတော့မှတခင်ပြပန်းချန်တီကို900ဒီနေ့ပညာနေစီရီရော900တမတိုင်မဲ့စီနံပါတ်တိုင်မဲ့စီအကုန်လုံးက900ပဲတမတာဘိုးကျော်အောင်စံကျေယုတ်တူကိစ္စနဲ့ပတ်သက်ပြီးတော့နိုင်လွတ်လုံဥပဒေနဲ့ထောင်တွင်းတရားရင်ဆိုင်နေရတဲ့ကရင်နီလူငယ်6ဦးကိုထောင်ဝင်စာတွေ့ခွင့်ပိတ်ထားတယ်လို့ထောင်ဝင်စာသွားတွေ့သူတွေကပြောပါတယ်
လူငယ်တွေကိုထောင်ဝင်စာသွားတွေ့ရမှာအကျဉ်းနောက်တာဝန်ခံကပေးမတွေ့ခဲ့ဘူးလို့ဒီကနေ့ထောင်ဝင်စာသွားတွေ့တဲ့ကယန်းမျိုးဆက်သစ်လူငယ်ဥက္ကဋ္ဌခွန်ဘာနက်ဘုတ်ကပြောပါတယ်မင်းညားကထောင်ထဲမှာလူငယ်6ဦးကအော်ဟစ်တယ်ဆိုပြီးထောင်ဝင်စာပိတ်တဲ့သဘောဖြစ်တယ်လို့ခွန်ဘာနက်ဘုတ်ကပြောပါတယ်။လွိုက်ကော်အချင်းဦးစီးဌာနကိုဆက်သွယ်မေးမြန်းကြည့်ရမှာတော့တာဝန်ကြအရာရှိတဦးကထောင်ထဲမှာအော်လို့တာဝန်ခံကနေပိတ်ခိုင်းလို့ပိတ်ရတာဖြစ်ကြောင်းနဲ့ဘာကြောင့်အော်ဟစ်လဲဆိုတာကိုတော့ပြောဆိုခြင်းမရှိပါဘူးရှင်။ကရင်အမျိုးသားတွေအနေနဲ့ငင်းချမ်းရေးကိုအမှန်တကယ်သွားမှာဖြစ်ပြီးနှုတ်ဖြားကပြောတဲ့စကားမဟုတ်ပဲရင်ထဲအသေးသေးကပြောတဲ့စကားဖြစ်တယ်လို့ကရင်အမျိုးသားအစည်းအရုံး KNU ဗဟိုကော်မတီဝင်ဖဒိုစောတမိန်ထွန်းကပြောပါတယ်ကရင်ပြည်နယ်တန်တောင်မြို့ပတိချောင်းခမ်းမမှာပြုလုပ်တဲ့အပြည်ပြည်ဆိုင်ရာငြိမ်းချမ်းရေးနေ့အခမ်းအနားမှာအခုလိုပြောဆိုခဲ့တာပါစက်တင်ဘာလ9ရက်ကကျိုင်းတုံမြို့မှာငြိမ်းချမ်းရေးကော်မရှင်တက်မတော်နဲ့မြောက်ပိုင်းလက်နက်ကိုင်၄ဘွဲ့ဟာငြိမ်းချမ်းရေးအတွက်အကြိတ်နဲ့ဆွေးနွေးခဲ့ပြီးသဘောတူညီချက်တချို့ရရှိခဲ့ပေမဲ့တိကျတဲ့ဆုံးဖြတ်ချက်တွေမချမှတ်နိုင်တဲ့အပေါ်စိုးရိမ်မှုတွေရှိတယ်လို့အရက်ဖက်အဖွဲ့အစည်းတချို့ကပြောပါတယ်စက်တင်ဘာ10ရက်ကရန်ကုန်မြို့ NRPC ရုံးမှာအစိုးရနဲ့လက်မှတ်ရေးထိုးထားတဲ့လက်နက်ကင်10ဘွဲ့တို့တွေ့ဆုံပြီးသရုတ်ထအကြိမ်ကျင်းပမဲ့21ရာစုပင်လုံညီလာခံမှာငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုဆွေးနွေးနိုင်ဖို့နဲ့သဘောတူညီမှုတွေရရှိဖို့ပြောဆိုခဲ့ကြပါတယ်ရှင်ရှမ်းပြည်မြောက်ပိုင်းကြောင်မဲမြို့နယ်မိုင်းငေါမြို့နယ်ခွဲမှာအရင်နေ့ကရွာသားဇနီးမောင်နှံ2ဦးလက်ဖက်ချန်ထဲမှာအလုလုနေစဉ်မိုင်းထိမိပြီးတော့ဆေးရုံတက်လိုက်ရပါတယ်မိုင်းငေါမြို့နယ်ခွဲခြုံသစ်ကျေးရွာကအသက်35နှစ်အရွယ်ဆိုင်းအောင်မျိုးဝင်းနဲ့အသက်38နှစ်အရွယ်နန်းအေးဖြူဝင်းတို့ဇနီးမောင်နှံဟာ22ရက်နေ့မနက်ပိုင်း10နာရီခွဲလောက်ကသူတို့ရွာထဲလက်ဖက်ချံမှာလက်ဖက်ခူးနေတော့လက်လုံမိုင်းပေါက်ကွဲပြီးဒဏ်ရာရခဲ့ကြတယ်လို့ဒဏ်ရာရသူတွေကိုစိတ်ယုံမှာတွားကြည့်ခဲ့တဲ့ကြောင်မဲဇီဝိတဒါနလူမှုကူညီရေးအသင်းဥက္ကဋ္ဌဦးတင်မောင်သိန်းက DVB ကိုပြောပါတယ်ကြောင်မဲမြို့နယ်ထဲမှာမြမတက်မရော TNLA ပလောင်တက်နဲ့ RCSS ရှမ်းတက်တို့လှုပ်ရှားနေပြီးတိုက်ပွဲတွေလည်းမကြာခဏဖြစ်နေပါတယ်။မိုင်းတွေထောင်ထားတာဟာဘယ်အဖွဲ့ကလုံမှန်းမသိပေမဲ့ရွာသားတွေရဲ့နေစဉ်ဘဝမှာလောက်ကင်စားတော့ရခက်ခဲတဲ့ဘဝကိုထောက်ထားငဲ့ညာစေလိုကြောင်းလွတ်တော်ကိုယ်စားလှယ်တွေကနေတဆင့်မြစ်တာရက်ခံထားတယ်လို့ဦးတင်မောင်သိန်းကပြောသွားပါတယ်ရှင်။စက်တင်ဘာလ21ရက်နေ့ညကမိုးသည်ထန်စွာရွာသွန်းမှုကြောင့်နမောက်မြို့နယ်တွေကကြောက်ပုံတမုံမင်လန်းရေကြော်ပြီးပျက်စီးနေတဲ့အတွက်လမ်းပန်းဆက်သွယ်ရေးခက်ခဲနေတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီလမ်းပန်းဟာဗရောက်ငုံ၊ဆုံကုန်းလမ်းမကြီးပေါ်မှာရှိနေပြီးနမောက်မျိုးနဲ့ဒေသရင်းကျေးရွာတွေစီကိုချိတ်ဆက်ထားတဲ့အဓိကလမ်းပန်းတစ်ခုလို့သိရပါတယ်။မင်းကန်ကြီးကန်ရေလွှဲကနေပေါက်ကျနေတဲ့ရေစီးကြောင်းကိုဖျက်ဖောက်ထားတာကြောင့်အခုလိုဖြစ်သွားတာလို့နမောက်မျိုးနဲ့ကျေးလက်လမ်းဦးစီးဌာနကအငြေတန်းအင်ဂျင်နီယာဦးခိုင်မင်းစိုးကပြောပါတယ်။အဲ့ဒီရေကျော်ကိုလာမယ့်ဘဏ္ဍာနှစ်မှာကွန်ကရစ်ရေကျော်အဖြစ်အဆင့်မြင့်တင်ပေးဖို့တောင်းဆိုထားတယ်လို့နမောက်မြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးတောင်းရွှေကပြောပါတယ်။ကြောက်ပုံသမုံးပင်လမ်းပိုင်းကိုကျေးရွာပေါင်း30ကျော်လို့မိခိုအားထားနေရပြီးအခုလိုလမ်းပိုင်းပြတ်တောက်မှုကြောင့်မြောက်ဖက်အစွန်ဆုံးကျေးရွာအချို့ကကားတွေဖြတ်တန်းလို့မရဘူးလို့သိရပါတယ်ရှင်။ရုပ်ရှင်လောကသားအဖွဲ့တွေအတွက်ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖြုံပြိုးရေးပါတီကထောက်ပံ့ငွေ3,400ကျော်စက်တင်ဘာလ22ရက်နေ့ကပေးအပ်ခဲ့ပါတယ်။အမေများအဖွဲ့မမများအဖွဲ့ကိုလူကျော်တို့အဖွဲ့ဇက်ပိုးဇက်ရံအဖွဲ့ဇက်ညွန်းအလှအဖွဲ့တီးဖြတ်အလှအဖွဲ့ဆက်မှုအလှအဖွဲ့တွေကိုအလှငွေပေးအပ်ခဲ့တာလို့ပြည်ခိုင်ဖြိုးပါတီကထုတ်ပြန်ထားပါတယ်။ရန်ကုန်မြို့ရုပ်ရှင်အစည်းအရုံးမှာပေးအပ်ခဲ့တာဖြစ်ပြီးတော့ရုပ်ရှင်တသက်တာဆုရှင်ဘိုကလေးတင့်အောင်နဲ့ဒေါ်မြင့်မြင့်ခင်တို့ကိုလည်းတီးသန့်ထောက်ပံ့ခဲ့ပါတယ်ရှင်။လက်ရှိအချိန်ထိဖမ်းမခံဘဲထွက်ပြေးတိမ်းရှောင်နေတဲ့အမျိုးသားရေးဆရာတော်ဦးဝီရသူရဲ့ပိုင်ဆိုင်မှုဗန်စင်းတွေရှိရင်ဒီဗန်စင်းတွေကိုပိတ်သိမ်းပေးဖို့မြန်မာနိုင်ငံရဲတပ်ဖွဲ့ကဗဟိုဗန်နဲ့ညှိနှိုင်းဆွေးနွေးနေတယ်လို့စက်တင်ဘာ23ရက်နေ့ရုံးချိန်မှာရဲအုပ်ဇော်ဝေလွင်ကထုတ်ဖော်ပြောဆိုခဲ့ပါတယ်။ရဲတပ်ဖွဲ့ဘက်ကနေဗန်အကောင့်တွေပိတ်သိမ်းပေးဖို့ဆောင်ရွက်ချက်ကိုဒီကနေ့ရုံးချိန်မှာဗဟိုဗန်ကအကြောင်းတစ်စုံတစ်ရာမပြန်သေးတာကြောင့်ဗန်စင်းရှိမရှိအခြေအနေမသိရသေးဘူးလို့မန္တလေးတိုင်းဒေသကြီးမဟာအောင်မြင်မြို့နယ်အမှတ်9ရဲစခန်းမှူးရဲအုပ်ဇော်ဝေလွင်ကတင်ပြခဲ့ပြီးတော့ဒီထွက်ဆိုချက်ကိုရန်ကုန်အနောက်ပိုင်းခရိုင်တရားရုံးအမှုစစ်တရားသူကြီးကမှတ်တမ်းတင်ခဲ့ပါတယ်။ဥပိရသူရဲ့ဗန်စင်းနဲ့ပတ်သက်ပြီးရဲတပ်ဖွဲ့နဲ့ဗဟိုဗန်တို့ကြားညှိနှိုင်းမှုအခြေအနေကိုပြန်လည်တင်ပြပေးဖို့တရားရုံးကနေရဲတပ်ဖွဲ့ကိုအောက်တိုဘာ22ရက်နေ့ကိုပြန်ပြီးချိန်ဆထားပါတယ်။ဖက်ပြေးတင်းရှောင်နေတဲ့ဥပိရသူကို
တရားရုံးကိုလာရောက်ဖြေရှင်းဖို့ကြေညာထားပေမဲ့လာရောက်ခြင်းမရှိတာကြောင့်ပြီးခဲ့တဲ့ဩဂတ်လ9ရက်နေ့ကသူပိုင်ဆိုင်တဲ့ပစ္စည်းတွေကိုချိတ်ပိတ်ဝရမ်းကပ်ဖို့ရန်ကုန်အနောက်ပိုင်းခရိုင်တရားရုံးကအမိန့်ချမှတ်ထားပါတယ်ရှင်။6မြို့အမှတ်30ကွက်1အရှိရဲစာရိုက်ရုံးဝန်းမှာစက်တင်ဘာလ22ရက်ညပိုင်းကအသက်17နှစ်အရွယ်မိန်းကလေးငယ်တဦးဓာတ်လိုက်တည်ဆုံသွားတယ်လို့6မြို့မှရဲစခန်းတာဝန်ရှိသူကနေသိရပါတယ်။6စာတိုင်းစာဖို့လူလင်တွေနေထိုင်တဲ့ငါးခန်းတွဲဝန်တန်းတန်းရားကိုထောက်ထားတဲ့နှစ်လက်မတန်းဟော်လိုပိုက်တိုင်မှာလျှက်စစ်စည်းဝင်နေတာကိုတွားကင်မိတဲ့အတွက်တည်ဆုံးခဲ့တာပါ။တည်ဆုံးသူကလေးငယ်ကို6မြို့ပြည်သူ့စေယုံကိုပို့ဆောင်ထားပြီးဓမ္မရာအတိုင်းတည်ဆုံးခြင်းဟုတ်မဟုတ်စုံစမ်းစစ်ဆေးနိုင်ဖို့6မြို့မှရဲစခန်းကစစ်ဆေးဆောင်ရွက်နေတယ်လို့မြို့မှရဲစခန်းစခန်းမှုကနေသိရပါတယ်ရှင်။